အခုပြောပြမယ့်နင်းလင်းလေးကတော့မိတ်ဆွေရဲ့ဖုန်းဘက်ထရီကိုတအားရွှတ်တာစေမယ့်နင်းလင်းလေးဖြစ်ပါတယ်ဗျဒီဖုန်းထဲမှာပါတဲ့ဒီ setting လေးခုပေါ့နော်ဒီ setting လေးခုကိုဒါမိတ်ဆွေရဲ့ဖုန်းထဲမှာရှင်းထားလိုက်မယ်ဆိုရင်ဗျမိတ်ဆွေရဲ့ဖုန်းကဘက်ထရီတအားခံလာပြီးတော့ဗျအသုံးပြုရတာတအားကိုအဆင်ပြေလာမှာပဲဖြစ်ပါတယ်ဗျဒီ setting လေးခုကလည်းလူတိုင်းရဲ့ဖုန်းမှာလောက်လို့ရတဲ့နင်းလင်းလေးတွေပဲဖြစ်ပါတယ်ဗျအကုန်လုံးလေးလောက်လို့ရမယ့်နင်းလင်းလေးတွေဖြစ်ပါတယ်လွယ်ကူရိုးရှင်းတဲ့နင်းလင်းလေးတွေဖြစ်ပါတယ်ဗျဒီ setting လေးခုကိုဒါမိတ်ဆွေရဲ့ဖုန်းမှာရှင်းထားလိုက်မယ်ဆိုရင်ဗျမိတ်ဆွေဟာဆိုရင်တအားကိုဘက်ထရီကိုအသုံးပြရတာအဆင်ပြေလာမှာပဲဖြစ်ပါတယ်ဗျကျွန်တော်ကိုယ်တိုင်ကလေးဒီနင်းလင်းလေးသူ့ကိုလက်တွေ့အသုံးပြုနေတာမဟုတ်လို့တအားကိုအသုံးဝင်နေပေါ့နော်တအားကိုဘက်ထရီကလည်းအကုန်မြင်တာတအားကိုနှိပ်ကွေးစေတယ်ပေါ့နော်သုံးရတဲ့တော်တော်လေးကိုအဆင်ပြေတယ်ဗျကဲဒါဆိုရင်ဒီနင်းလင်းလေးတွေကိုကျွန်တော်တို့စလိုက်ကြမှာဗျပထမဆုံးနေကတော့ဒီ setting လေးတွေကိုအရင်တွဲရမှာပဲဖြစ်ပါတယ်ဗျဖုန်းထဲမှာပါတဲ့မိတ်ဆွေရဲ့ဒီဖုန်းစင်တီပေါ့နော်ဖုန်း setting လေးတွေကိုတစ်ချက်အရင်တော့ပေးရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဒီ setting လေးတွေကိုကျွန်တော်ဝင်လိုက်ပါမယ်နော်ဟုတ်ကဲ့ပါ setting လေးကိုရောက်ပြီဆိုရင်မိတ်ဆွေကပထမဆုံး setting အနေနဲ့ကတော့ဗျာဒီဖုန်းလိုက်မှာအကုန်လုံးပါပါတယ်ဗျာဒီဖုန်း Redmi ပဲပေါ့နော်ဘာဖုန်းဆိုဗျာ display ဆိုတာကတော့ဒီဖုန်းလိုက်မှာပါတယ်ဗျပထမဆုံး setting အနေနဲ့ကတော့ဒီ display ကိုအရင်တော့ပြီးတော့မိတ်ဆွေက display ပေါ်မှာ setting တစ်ခုကိုရှင်းပြရမှာဖြစ်ပါတယ်ဗျကဲပထမဆုံးဆိုရင်ဒါကျွန်တော်ဒီမှာတွေ့ပါပြီနော်ဒီ setting ထဲမှာရှိတဲ့ဒီ display ပေါ့နော်ဒီကောင်လေးကိုဒီအထက်ကိုဝင်ပေးရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဝင်လိုက်ပါမယ်ဟုတ်ပါပြီ setting လေးတွေကိုကျွန်တော်တို့ရောက်ပြီဆိုရင်အဲ့ဒီမှာပုံမှန်တိုင်းဆိုရင်ဗျမိတ်ဆွေဖုန်း setting ဟာဒီလိုမျိုးဖြစ်နေမှာပါဒီလိုမျိုးဖြစ်နေမယ်သူကဒီ light mode ပေါ့နော်ဒီ light mode ဖြစ်နေတဲ့ပုံစံမျိုးကိုကျွန်တော်တို့ကဒီ dark mode ဆိုပြီးတော့ပြောင်းပေးရမှာပဲဖြစ်ပါတယ်ဗျတခါတည်းဒီ setting လေးတွေကိုချင်းချင်းပေးရမှာပဲဖြစ်ပါတယ်ဒီတိုင်းသာထားမိဆိုရင်ဗျမိတ်ဆွေရဲ့ဖုန်းဟာ battery တအားကိုခင်လာမှာပဲဖြစ်ပါတယ်ဗျကဲဒါကတော့ပထမဆုံး setting ပေါ့နော်ကဲဒါဆိုရင်ဒုတိယ setting လေးတွေကိုကျွန်တော်တို့တောင်းလိုက်ကြမှာဗျကဲဒါဆိုရင်ကျွန်တော် back နဲ့ပြန်ထွက်လိုက်ပါမယ်ကဲပြီးတော့နောက် setting တစ်ခုကတော့ဗျဒီ connection ဆိုတဲ့ setting ပေါ့နော် connection ဒီမှာတွေ့ပါပြီနော်ဒီကောင်ပါဒီမှာ connection ဆိုတာဒီမှာတွေ့ပါရနော်ဒီ connection ဒီအထက်လေးတွေကိုတစ်ချက်အရင်ဝင်ပေးပါဗျ connection ထဲကိုကျွန်တော်ရောက်ပြီဆိုရင်ကျွန်တော်တို့ကအဲ့ဒီမှာတွေ့ရမှာကတော့ဒီ more connection setting ဆိုတာပေါ့နော်ဒီမှာဗျာနော်ဒီထဲကိုတစ်ချင်းအရင်ဝင်ပေးပါဗျဟုတ်ပါပြီကျွန်တော်ဝင်လိုက်ပါပြီကဲကျွန်တော်တို့ကအဲ့ဒီမှာတွေ့ရမှာကတော့ဗျာဒီပုံမှန်တိုင်းဆိုရင်ဗျာမိတ်ဆွေရဲ့ဖုန်းမှာဆိုဒီ setting ဟာပွင့်နေမှာပဲဖြစ်ပါတယ်ဗျဒီကောင်လေးပွင့်နေမှာပဲဖြစ်ပါတယ်ဗျဒီကောင်လေးကိုကျွန်တော်တို့ကပိတ်ပေးရမှာပဲဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်တို့ကပိတ်ပေးရမှာပဲဖြစ်ပါတယ်ဒီလိုမျိုးလေးပိတ်ထားရမှာဖြစ်ပါတယ်ဗျဒီကောင်ကတော့ဘာမှမဖြစ်ဘူးเนาะဘာမှအထက်မရှိဘူးဒီကောင်လေးကိုပိုက်ထားရင်တအားကိုဘက်ထရီခလာမှာဖြစ်ပါတယ်ဗျဟုတ်ပါပြီ setting လေးတစ်ခုပြီးပါပြီကဲနောက် setting တစ်ခုကတော့ကျွန်တော်ဒီတော်တော်လေးကိုအရေးကြီးလာပါပြီဗျเนาะဒီကောင်ကဖုန်းရဲ့ဘက်ထရီနဲ့ dial ရဲ့ပတ်သက်နေတဲ့ setting မို့လို့ကဲကျွန်တော်ဒါဆိုရင်ပြန်ထွက်လိုက်ပါပြီကဲဒါဆိုရင်ကျွန်တော်တို့ဒီ pin mode setting တွေကနေပြီးတော့နောက် setting လေးတစ်ခုကတော့ဗျဒီအရေးလေးတော်တော်လေးကြီးပါတယ်ဗျဒီကောင်ကလည်း battery ဆိုတဲ့ battery and device care ဆိုတဲ့ setting လေးကိုအရင်သွင်းရမှာဖြစ်ပါတယ်ဗျကဲဒီမှာတွေ့ပါပြီเนาะဟုတ်ပါပြီဒီထင်လေးတွေကိုကျွန်တော်တို့ကတစ်ချက်အရင်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဝင်လိုက်ပါမယ်ကဲဒီ setting လေးတွေကိုရောက်ပြီဆိုရင်ကျွန်တော်တို့ကအဲ့ဒီမှာbattery ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဗျဒီ battery လေးတွေကိုကျွန်တော်တို့တစ်ချက်အရင်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဝင်လိုက်ပါမယ်နော် battery ဟုတ်ပါပြီဒီထဲကိုရောက်ပြီဆိုရင်ဗျဒီ background user limit ဆိုတဲ့ setting လေးတွေကိုကျွန်တော်တို့တစ်ချက်အရင်တွဲရမှာပဲဖြစ်ပါတယ်ဗျဒီ setting လေးတွေကိုကျွန်တော်တို့တစ်ချက်အရင်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ဒီ background user limit setting လေးတွေကိုကျွန်တော်ဝင်လိုက်ပါပြီအဲ့ဒီမှာကျွန်တော်တို့တွဲရမှာကတော့ဗျဒီထဲမှာကတော့ကျွန်တော်တို့တော်တော်လေးကိုအရေးကြီးတွေပေါ့နော်ဒီကောင်တွေကိုချင်းချင်းပေးသင့်တယ်အသုံးလေးအသုံးပြုသင့်တယ်ဗျဒီကောင်တွေကလည်းကဲဒီထဲမှာကျွန်တော်တို့ကဗျဒီမှာ sleeping app ရယ် day sleeping app ရယ် never sleeping app ရယ်ဆိုပြီးတော့ပုံစံလေး၃မျိုးရှိတာကိုကျွန်တော်တို့မြင်တွေ့ရမှာပဲဖြစ်ပါတယ်ဗျဒါဆိုရင်ပထမဆုံးတစ်ခုအနေနဲ့ကတော့ဗျကျွန်တော်ဒီ day sleeping app ကိုရင်ပြောမှာပါနော် day sleeping app ကတော့ဒီမှာကျွန်တော်တို့ဒီ sleeping app ရယ် day sleeping ရယ် never sleeping ရယ်အဲ့ဒီမှာ sleeping app ကတော့ဘာလဲတွဲရဆိုရင်ကျွန်တော်ကဒီထဲမှာဗျ software တွေကိုအကုန်လုံးထားလို့ရတယ်ဗျဒီထဲမှာထားလိုက်ပြီဆိုရင်ဗျမိတ်ဆွေရဲ့ဖုန်း app တွေကလည်းတော်တော်လေးကို battery စားတက်တော့မှာပဲဖြစ်ပါတယ်ဗျဒါပေမဲ့လည်းဒီကောင်ကလည်းဒီထဲမှာထားမိဆိုရင်ဗျမိတ်ဆွေဒီအသုံးနေတဲ့ app တွေပေါ့နော်ဒါတွေကိုထားလို့ရပါတယ်ဗျထားလိုက်ပြီဆိုရင်ဗျအဲ့ဒီ app တွေကဒီ background မှာ ring နေမှာမဟုတ်တော့ဘူး battery တအားကိုတက်တော့မှာပဲဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်ကတော့ဒီအထက်မှာထားတဲ့ကျွန်တော်ရဲ့ software တွေကိုကျွန်တော်အကုန်ပြမှာပါဗျာဒီမှာဒီ sleeping app ထဲမှာဆိုရင်ဗျာကျွန်တော်ဒီ
အမြဲတမ်းအသုံးမဖြစ်တဲ့ကောင်တွေပေါ့နော်တခါတည်းမှာအသုံးပြုတဲ့ကောင်တွေကိုပဲကျွန်တော်ထားရတာပဲဖြစ်ပါတယ်ဗျာနော်တကယ်လို့မိတ်ဆွေလည်းဒီကိုအသုံးမပြုတဲ့ app တွေရှိတယ်ဗျာဒါပေမဲ့ဒီကျွန်တော် down ထားတဲ့ကိုတိုက်သုံးမဖြစ်ဘူးတခါတည်းလုံးမှာပဲဆိုပြီးတော့ down ထားတဲ့ app တွေရှိပြီဆိုရင်ဒီ sleeping app မှာထားလို့ရပါတယ်ဗျာသူကဘာမှမဖြစ်ဘူးဗျာနော်ကျွန်တော်ရဲ့ battery ကိုတအားကို shooter စေတဲ့ဒီ fashion တွေအနေနဲ့သူကထိပေးထားတာပဲဖြစ်ပါတယ်ကဲဒီကောင်လေးကိုကျွန်တော်ကဒီအထက်မှာထားမိဆိုရင်လေဗျာဘာမှခက်တာတော့မဟုတ်ပါဘူးနော်ဒီမှာကျွန်တော်တို့အပေါ်ကအပေါင်းရှိပါတယ်ဗျာနော်ဒီကောင်လေးကိုနှိုက်လိုက်မိဆိုရင်အဲ့ဒီအထက်မှာsoftware တွေကိုကြိုက်တယ်လို့မျိုးရွေးယူလို့ရတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ data ဆိုကျွန်တော်ထွက်လိုက်ပါမယ်နော်ဒီတက်ကနောက် setting လေးတစ်ခုကတော့ကျွန်တော်တို့ဗျာဒီအခုနောက်လေးကျွန်တော်ပြောလိုက်ပါပြီနော်ဒီမှာ sleeping app ဒီကောင်ကတော့တော်တော်လေးကိုအသုံးပြုတဲ့ setting လေးပဲဖြစ်ပါတယ်ဗျာဒီထဲမှာကတော့လေဒီထဲမှာကတော့ကျွန်တော်တို့ setting ထဲမှာကတော့ကိုအသုံးမပြုတဲ့ app တွေပေါ့နော်အခုနောက်ကအတိုင်းဒီကတော့ဒီ notification လေးတော့တက်လာမှာတော့မဟုတ်ဘူးဒီထဲမှာထားမိစေ app တွေကိုဒီကောင်လေးထဲမှာတော့ကျွန်တော်တို့ app တော်တော်များများကိုထားတင်နေဗျာနော်ကိုအသုံးမပြုတဲ့ app တွေဟုတ်သမျှအကုန်လုံးကိုထားလို့ရတယ်ဗျာနော်ဇက်ပြာတို့ဘာမှဖြစ်ဘူးဒီကောင်တွေကလည်းဒီထဲမှာရွေးပြီးတော့ထားလို့ရတယ်ဒါဆိုရင်မိတ်ဆွေရဲ့ဖုန်းဟာဗျာပုံမဲ့တိုင်းဆိုရင်ဗျာတအားကိုအကုန်မြင်လို့ဆိုရင်ဗျာ၄ပုံလောက်သူက3ပုံလောက်ကိုသူက battery အကုန်တက်သွားမှာပဲဖြစ်ပါတယ်ဗျာတအားကိုလေဟိုကအဆင်ပြေတဲ့ဒီ fashion ဖြစ်ပါတယ်ပေါ့နော်ဒီကောင်ကဒီထဲမှာတကယ်လို့ထားမိဆိုရင်လည်းခုနတိုင်းပဲဒီအပေါ်ကဒီမှာပါလာတဲ့ဒီအပေါင်းလေးကိုနှစ်ပြီးတော့အေးထဲကကိုအသုံးပြုတဲ့ software တွေပေါ့နော်ဒါတွေကိုရွေးထားလို့ရပါတယ်ဗျဒီကောင်ကလေဘာမှစွန့်စားလည်းမရှိဘူးဗျနော်ဒီကောင်လေးထဲမှာထားမိဆိုရင်ဗျတခါတလေတော့ဒီမိတ်ဆွေရဲ့ဒီ note တက်တာတွေပါတယ် messenger တို့ဘာတို့ဒီလိုမျိုးအသုံးပြုတဲ့Facebook တို့ဘာတို့တော်တော်လေးကိုအသုံးပြုတဲ့ app တွေဆိုရင်မထားတာအကောင်းဆုံးပဲဗျနော်ကိုအသုံးမပြုတဲ့ app တွေပဲဒီအထင်းမှာပဲထားလိုက်မိဆိုရင်ဗျသူက background မှာအလုံးမလုံးဘူးတော့ဘူး battery ကိုလည်းသူကစားသုံးတော့မှာမဟုတ်ဘူးဒါကြောင့်မိတ်ဆွေရဲ့ phone battery ဟာဆိုရင်တအားကိုတက်လာစေမယ်နှင်းလင်းလေးပဲဖြစ်ပါတယ်မြတ်နော်ကဲဒါဆိုရင်ကျွန်တော်ဒီအထင်းကကျွန်တော်ပြန်ထွက်လိုက်ပါမယ်ဟုတ်ပါပြီကဲနောက်ဆုံးတစ်ခုကျွန်တော်ခုနကပြောခဲ့တဲ့ဒီ setting ပေါ့နော်ဒီမှာ never sleeping ဒီထဲမှာတော့ဗျာဒီကောင်တော့ကျွန်တော်တော့တိတ်အသုံးမပြုဘူးဗျာနော်ကျွန်တော်ကတော့လည်းအပေါ်ကနှစ်ခုပဲဒီ sleeping နဲ့ dis-sleeping ဒီနှစ်ခုကိုပဲကျွန်တော်ကအသုံးပြုပြီးတော့ကိုယ့်ရဲ့ battery ကို shorter စေတဲ့နည်းနည်းလေးကိုအသုံးပြုခဲ့တာပဲဖြစ်ပါတယ်ဗျာဒီထဲမှာလေကိုကမိတ်ဆွေကပေါ်တော့တစ်ခါလေးဗျာတအားကိုအသုံးပြုရတဲ့ app တွေရှိပြီဆိုရင်ဒီထဲမှာရွေးထားလို့ရပါတယ်ဗျာနော် Facebook တို့ note တွေပါတွေတက်တာနေတဲ့ဒါရှိလာပြီဆိုရင်ဒီအထက်မှာထားလိုက်ပြီဆိုရင်ဗျာဒီကောင်ကတအားကိုအဆင်ပြေတဲ့ fashion လေးပဲဖြစ်ပါတယ်ဗျာကဲဒီကောင်ကတော့ကျွန်တော်ဒီ setting 3ခုမြောက် setting ပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ကတော့ဗျာတအားကိုအရေးကြီးတဲ့ setting လေးဖြစ်ပါတယ်ဗျာနော်ကဲဒါဆိုရင်ကျွန်တော်ဒီထင်ကထွက်လိုက်ပါမယ်နောက်ဆုံး setting လေးတစ်ခုကတော့ကျွန်တော်ထွက်လိုက်ပါမယ်နောက်ဆုံး setting လေးကတော့ဗျာလူတိုင်းအကုန်လုံးအသုံးပြုတဲ့ဒီ setting ဖြစ်ပါတယ်ဗျာ battery အကုန်မြန်တဲ့ဖုန်းတွေမှာဆိုရင်တအားကိုပိုလို့အသုံးပြုတဲ့ဒီအရေးကြီးတဲ့တအားကိုအရေးကြီးတဲ့ setting လေးဖြစ်ပါတယ်နော်ဒီ setting လေးကိုသာမိတ်ဆွေကဖွင့်ထားလိုက်မိဆိုရင်ဗျာမိတ်ဆွေရဲ့ဖုန်းဟာတအားကိုဒီရေရှင်မှာဆိုရင်ဗျာတအားကို battery ဟာဆိုရင် long time အသုံးပြုရမှာနှစ်တာရှည်ပေါ့နော်နှစ်တော်တော်များများတာရှည်ချင်းအသုံးပြုလဲရမှာပဲဖြစ်ပါတယ်ဗျာဒီကောင်ကတော့ဒီခုနကအတိုင်းပဲကျွန်တော်အဲ့ဒီ battery and device gear setting လေးတွေကိုကျွန်တော်အရင်တွားလိုက်ပါမယ်ဗျာနော်ဒီမှာဗျဒီမှာဒီထင်းလေးကိုကျွန်တော်အရင်တွားလိုက်ပါမယ်ကဲဒါဆိုရင်ကျွန်တော်ဒီထင်းကိုရောက်ပြီဆိုရင်ကျွန်တော်ကဒီ setting လေးကတော့အဲ့ဒီမှာကျွန်တော်တို့ရွေးရမှာတစ်ခုရှိပါတယ်ဗျာနော်ဒီထင်းမှာကျွန်တော်တို့ကအခုနကပုံစံလေးမျိုးပေါ့နော် battery ဆိုတာထင်းကိုကျွန်တော်တို့ဝင်ပေးရမှာပဲဖြစ်ပါတယ်ဗျာကဲဒါဆိုရင်ကျွန်တော်ဝင်လိုက်ပါမယ်နော်ကဲဒီထဲမှာကျွန်တော်တို့ကsetting လေးတစ်ခုကိုကျွန်တော်ရွေးပြရမှာဖြစ်ပါတယ်ဗျာကောနော် more battery setting ဒီမှာတွေ့ပါရနော်ဒီကောင်လေးကိုကျွန်တော်ဝင်လိုက်ပါမယ်ဟုတ်ပါပြီကဲဒီထဲမှာကျွန်တော်တို့ကရောက်ပြီဆိုရင်ဗျာတအားကိုကောင်းတဲ့ဒီနောက်ပိုင်းဖုန်းတွေမှာဖုန်းနှလို့အကုန်လုံးပါလာတဲ့ fashion လေးပေါ့နော်ကဲနောက်ဒီထဲမှာကျွန်တော်တို့ကဒီအောက်ဆုံးမှာပေါ့နော်ဒီမှာအောက်ဆုံးမှာဒီကောင်လေးပေါ့နော်ဒီ protect battery ဆိုတာဟာဒီကောင်ကတအားကိုကောင်းတဲ့fashion ပေါ့နော်ဗျာbattery ကိုရေရှည်မှာအသုံးပြုတဲ့ဒီဖုန်းရဲ့ battery ကိုဗျာဖုန်း battery ဆိုတာတော့ဗျာဖုန်းတစ်လုံးမှာတော်လေးကိုအရေးကြီးတာပေါ့နော်ဒီရေရှည်အသုံးပြုမယ်ဆိုရင်သူ့ရဲ့ battery life ဟာဆိုလို့ရှိရင်တအားကိုကောင်းတယ်မှတာရှည်အသုံးပြုလာမှာဖြစ်ပါတယ်ကဲဒီ battery ကိုကျွန်တော်တို့ကဖွင့်ထားလိုက်မယ်ဆိုရင်ဗျာဒီ fashion လေးကိုဖွင့်ထားလိုက်မယ်ဆိုရင်ဒီလိုမျိုးလေးဖွင့်ထားလိုက်မယ်ဆိုရင်မိတ်ဆွေရဲ့ဖုန်းဟာ85%ပြည့်ပြီဆိုတာတခါတော့ auto ဖုန်းအပြည့်တော့မှာပဲဖြစ်ပါတယ်ဗျာ85%ပြည့်ပြီဆိုတာနဲ့မိတ်ဆွေရဲ့ဖုန်းဟာမဝင်တော့ဘူးတခါတည်းသူက auto ဖုန်း battery ဟာဆိုလို့ရှိရင် auto အဖြစ်ရတော့မှာပဲဖြစ်ပါတယ်ဗျာကဲဒီကောင်ကလည်းဖုန်းရဲ့ hit တက်တာတွေကိုလည်းတအား short ပြီးတော့ဗျာရေရှည်မှာမိတ်ဆွေရဲ့ဖုန်း battery ဟာတအားကိုဒီအသုံးပြုလင်းရအဆင်ပြေလာမှာဖြစ်ပါတယ်ပေါ့နော်ကဲဒီနေ့မှာတော့ကျွန်တော်ကဒီအခုပြောခဲ့တဲ့နည်းလမ်းတွေကတော့ဗျာဖုန်း battery နဲ့ပတ်သက်ပြီးတော့ကုန်မြင်နေတဲ့ဖုန်းတွေကိုကျွန်တော်ကခံလာအောင်အသုံးပြရမယ့်နည်းလမ်းနဲ့ပတ်သက်ပြီးတော့ setting လေးခုအကြောင်းကိုကျွန်တော်ပြပြခဲ့တာပဲဖြစ်ပါတယ်ဗျာကဲ
ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆင်ပြေလို့ဆိုရင်ဗျာကျွန်တော်ရဲ့ကို subscribe နဲ့ like လေးတွေပေးခဲ့ဖို့လည်းကျွန်တော်တောင်းဆိုလိုက်ပြကြည့်ဗျာကဲနောက်ဗီဒီယိုမှာဆက်တွေ့ကြအောင်ပါဗျာအားလုံးကြည့်တင်ပါလေဗျာနော်